မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ18ရက်နေ့အတန်းလွဲ့အစီအစဉ်မျိုးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေ၊တိုင်းသားတွေရဲ့အတန်းနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မွန်ပြည်နယ်တန်ဖြူစီရဲ့မြို့နယ်အတွင်းကဖျားသုံးစုလမ်းဝမှာရှိတဲ့စစ်ကောင်စီဂိတ်ကိုတော်လှန်ရေးပူးပေါင်းအဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့ပါတယ်။ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့တနင်္သာရီတိုင်းမောတောင်မြို့အနီးကကော်တူးလီတက်မတော် KTLA စစ်တင်တန်းကွင်းကိုစစ်ကောင်စီကလေယာဉ်နဲ့လာရောက်ဗုံးကျဲသွားပါတယ်။သတင်းလွှာတွေထဲမှာတော့မွန်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့တော်လှန်ရေးအဖွဲ့တွေကဘာလို့သတိပေးလိုက်တာလဲ။ဘို့အမျိုးသားလူမျိုးရေးတက်မတော်ကိုပြည်သူတွေအထင်မြင်မားစေဖို့အွန်လိုင်းကနေဘလို့မတမာမှုတွေနဲ့တိုက်ခိုက်နေပါသလဲဆိုတာနဲ့ကရနီပြည်မှာစစ်ကောင်စီတပ်ဖွဲ့ကထိုးစစ်တွေဘာကြောင့်ရက်ဆိုင်နေရပါသလဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်တန်ဖြူစရဲမြို့နယ်တက်ကော့ကျေးရွာဖျားသုံးစုလမ်းဝရှိစစ်ကောင်စီဂိတ်ကိုတော်လှန်ရေးပူးပေါင်းတပ်ဖွဲ့တို့တွားရောက်တိုက်ခိုက်ခဲ့ပါတယ်။မတ်လ16ရက်နေ့မနေ့ကမွန်းလွဲ့တနင်္လာချင်းခန့်တုန်းကဒရုန်းယာဉ်နဲ့ပုံဒီနှလုံးတွားရောက်ကျဲချတိုက်ခိုက်ခဲ့တာပါ။လက်လွတ်ဒရုန်းပုံဒီနဲ့တိုက်ခိုက်ခံရတဲ့စစ်ကောင်စီဂိတ်ကတပ်သား3ဦးသေဆုံးပြီး9ဦးထိခိုက်ဒဏ်ရာရှိသွားတယ်လို့တရင်ထွက်နေပေမဲ့လွတ်လပ်သောမွန်တရင်အေဂျင်စီအနေနဲ့တော့တီးခြားတီးပြုတ်ချက်တော့မရနိုင်သေးပါဘူး။ထိုင်းမြန်မာနယ်စပ်မြို့ဖြစ်တဲ့တနင်္သာရီတိုင်းမောတောင်မြို့အနီးကကော်တူးလီတပ်မတော် KTLA စစ်တင်တန်းကွင်းထဲကိုစစ်ကောင်စီဘက်ကလေယာဉ်နဲ့လာရောက်ဗုံးကျဲသွားတယ်လို့တောင်ပိုင်းညီနောင်တပ်ပေါင်းစု SPA စစ်ကြောင်းကပြောပါရယ်။တောက်ကြနေမနက်7နာရီအချိန်လောက်မှာဒေသအခေါ်နေကျော်ဒေသနဲ့ဆက်ဆက်နေတဲ့ KTLA စစ်တင်တန်းကွင်းကိုစစ်ကောင်စီတပ်ကနေတိုက်လေယာဉ်နှစီးနဲ့ဘုံး6လုံးကျဲချတိုက်ခိုက်ခဲ့ပါရယ်။ဘုံးကျဲတိုက်ခိုက်ခဲ့တာကြောင့်စစ်တင်တန်းကွင်းထဲမှာရှိတဲ့အဆောက်အုံတချို့ထိခိုက်ပျက်စီးခဲ့ပြီးဒေသခံတွေစိုက်ပျိုးထားတဲ့ကုန်းပင်တွေအပါအဝင်သီးနှံပင်တွေလည်းပျက်စီးဆုံးရှုံးခဲ့ရပါရယ်။ရခိုင်ပြည်မြေပုံမြုပ်နယ်နဲ့ပုံနေကျွန်းမြုပ်နယ်ထဲကကျေးရွာတွေကိုစစ်ကောင်စီကလက်နက်ကြီးနဲ့ပစ်ခတ်တိုက်ခိုက်ခဲ့လို့အရက်သား3ဦးသေဆုံးပြီး12ဦးဒဏ်ရာရှိသွားတယ်လို့ဒေသခံတွေကနရင်းကြာတင်းကိုပြောပါတယ်ပုံနှကျွမြုံနယ်ကကုံတန်းကျိန်ချောင်းကျေးရွာကိုစစ်တွေမျိုးပါတလေးချေဆိုင်ခရရ3-4ကလည်းနဲ့ကြီးနဲ့ပြစ်ခတ်တိုက်ခိုက်လို့ဦးဦးသိန်းထွန်းနေအိမ်ထိမှန်ပျက်စီးသွားပြီးရွာသား10ဦးထိမှန်တန်ရန်ရရှိခဲ့ကြပါတယ်မတ်လ15ရက်နေ့မနေ့ခင်းတုန်းကပြစ်ခတ်တိုက်ခိုက်ခဲ့တာပါတန်ရန်ရရှိတဲ့သူတွေထဲမှာအငယ်ဆုံးက3နှစ်တမီးလေးဖြစ်ပြီးအကြီးဆုံးကတော့အသက်80အရွယ်မျိုးသားဖြစ်ပါတယ်အသက်18နှစ်အောက်ကလေးလည်း4ယောက်ပါဝင်ပါတယ်တောင်ကြီးခရိုင်ဟိုပုံးမြို့နယ်မင်းနဲ့တောင်ဒေသမှာရှိတဲ့ကြောက်ကစားရွာကိုစစ်ကောင်စီရဲ့လေတပ်က Jet Fighter နဲ့ဘုံကျဲတက်ခိုက်ခဲ့လို့နေအိမ်၄လုံးထိခိုက်ပျက်စီးသွားပါတယ်။မတ်လ16ရက်နေ့မနေ့ကနေ့လယ်၂နာရီလောက်ကပေါင်900ရှိဘုံ၄လုံးနဲ့ကျဲချတက်ခိုက်ခဲ့တယ်လို့ပို့အမျိုးသားလူမျိုးရေးတပ်မတော် PNL ကထုတ်ပြန်ပါတယ်။စကိုင်းတိုင်းကလေးမြို့မြောက်ပိုင်းပင်ခုံလေးရွာကစစ်ကောင်စီတပ်ဖွဲ့ကနေပစ်ခတ်တက်ခိုက်တဲ့လက်နက်ကြီးကြောင့်10နှစ်အရွယ်ကလေးငယ်တအူအပါဝင်ဒေသခံပြည်သူ3ဦးတေဆုံးသွားပါတယ်မနေ့ကမွန်းလွဲ3နာရီချိန်ခန့်တုန်းကစစ်ကောင်စီတပ်တွေနဲ့ပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲဖြစ်ပွားနေချိန်မှာစစ်ကောင်စီကဝေဟင်ကနေလေရင်နဲ့ဘုံကျဲခဲ့တယ်လို့လက်နက်ကြီးတွေနဲ့လည်းပစ်ကူတိုက်ခိုက်ခဲ့ပါတယ်စစ်ကောင်စီတပ်ပစ်ခတ်တဲ့လက်နက်ကြီးကြောင့်ကလေးငယ်တအူးအပါဝင်3ဦးသေဆုံးပြီးတော့9ယောက်ဒဏ်ရာပြင်းထန်ရရှိတဲ့အပြင်ရွာခံတစ်ယောက်လည်းပျောက်ဆုံးနေပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။မွန်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်လာနိုင်တယ်လို့တော်လှန်ရေးအဖွဲ့တွေကသတိပေးလိုက်ပါတယ်။မြေပြင်အခြေအနေတွေဘလို့ရှိနေသလဲ။ဘာကြောင့်အခုလိုမျိုးသတိပေးချက်တွေထွက်လာတာလဲဆိုတာကိုတော့တန်လွင် Time ကအေမီဆန်ကစူးစီးထားပါတယ်။စစ်အာဏာရှင်စနစ်အမြင့်ပြည့်ချိန်မုံရေးအတွက်နိုင်ငံနဲ့မြို့သိမ်းစကိုင်းသိမ်းတိုက်ပွဲတွေနဲ့တူမွန်ပြည်နယ်မှာလည်းတိုက်ပွဲတွေပုံမှုပြင်းထန်လာနိုင်တာကြောင့်ပြည်သူလူထုတွေအနေနဲ့လုံခြုံရေးကိစ္စကြဖို့တော်လှန်ရေးအဖွဲ့တွေကမြစ်တာရက်ခံတိုက်တွန်းပါတယ်။သ
ထုံးပြိုင်ပီဒီအက်တော်ဝန်ကကိုအေးမြင့်ထွန်းကတော့တိုက်ပွဲတွေရှေ့ဆက်ပြင်းထန်လာဖို့ရှိနိုင်တဲ့အတွက်ပြည်သူတွေအားလုံးလုံခြုံရေးယူဆိုင်ဖို့နဲ့စာနယ်ဂါစုဆောင်ထားဖို့တာဝန်တိုင်းကိုပြောပါတယ်တိုက်ပွဲတွေကတော့ဟိုရှေ့ဆက်ပြင်းထန်လာဖို့ပဲရှိတာပါနော်ဒါကြောင့်ကျွန်တော်ပြည်သူလူထုတွေကိုလည်းကျွန်တော်တို့ကအစစအရာပေါ့နော်လုံခြုံရေးအားလုံးယူဆိုင်ဖို့နဲ့ဟိုတချို့ဒီစာ
ေါ့နော်စစ်ကောင်စီနဲ့မတွေ့သွားလာဖို့တွေတအားလို့ကျွန်တော်တို့ကမြစ်တရားခံချင်ပါတယ်ပြည်သူလူထုအာနာသိမှုတွင်ပေါ်ပေါက်လာတဲ့မူလနဲ့ကင်တော်လိုင်းတပွဲဖြစ်တဲ့ဝန်ပြည်တော်လိုင်းတက် MSRS ပြောခွင့်ရနိုင်ငံကားကလည်းစစ်ကောင်စီရဲ့တပ်စခန်းတွေတရင်ဌာနချုပ်တွေကိုထိုးစစ်ဆင်နိုင်မှုပြင်ဆင်နေတယ်လို့တန်တွင်တိုင်းကအကြောင်းပြန်ပါတယ်မူမီနယ်မှာစစ်အာဏာသိမ်းမှု၃နှစ်ကျော်ကာလတွင်တော်လိုင်းလက်နက်ကိုင်အင်အားစုတွေလှုပ်ရှားမှုအကောင့်တွေမြို့နယ်တွေမှာစစ်ကောင်စီလက်အောက်ခံရဲစခန်းတွေ၊ဂိတ်စခန်းတွေ၊ရှေ့တန်းစခန်းတွေကိုဝင်ရောက်တိုက်ခိုက်ပြီးနှစ်ဖက်တီးတွေ့တိုက်ပွဲပြင်းထန်တာတွေလည်းရှိခဲ့ပါတယ်။တစ်ဖက်မှာကရင်နဲ့မွန်ဒေသကိုစစ်ကောင်စီတို့ကာကွယ်လူကြိုးရေးနဲ့စစ်စီရေးဆိုင်ရာကိစ္စရပ်တွေကိုအဓိကတာဝန်ယူရတဲ့မွန်မြိုင်ခြေဆိုင်ရှေ့တောင်တန်းစစ်ဌာနချုပ်ပါဝင်စစ်စီရေးကုကွယ်မှုဌာနချုပ်တွေတရင်တွေကိုဒရုန်းနဲ့ဗုံးကြဲတိုက်ခိုက်တာတွေလည်းရှိခဲ့ပါတယ်။ဒါပေမဲ့လက်ရှိချိန်ထိမွန်ဒေသတွင်းရှိစစ်ကောင်စီရဲ့ဗျူဟာကုန်းတွေတရင်ဌာနချုပ်တွေစစ်စီရေးကုကွယ်မှုဌာနချုပ်တွေအမြောက်တပ်တွေကိုတော့ဝင်ရောက်တိုက်ခိုက်နိုင်တဲ့ခြေနေထိထိုးစစ်ဆင်နွှဲတာမတွေ့ရသေးပါဘူး။တောင်ပိုင်းစစ်ဒေသရင်းမြစ်နယ်ခြေဆိုင်ဒေါနာစစ်ကြောင်စစ်စင်ရင်မူဘူရနိုင်ကစစ်စင်ရင်ချင်းမြင့်တင်မှုလူဝက်ချက်တွေအရင်များတာကြောင့်အချိန်ယူပြီးတောက်လျှောက်ပြင်ဆင်နေတယ်လို့တန်တွင်တိုင်းကပြောပါတယ်စစ်စင်ရင်အချိန်မြင့်မှုတွေကတော့တောက်လျှောက်ပြင်နေပါလေပြင်နေတယ်ဒါပေမဲ့လူဝက်ချက်တွေကအရင်များတော့ကျွန်တော်တို့လည်းဟိုအချိန်ယူပြီးပြင်နေရတဲ့သဘောပေါ့နော်အဲရန်သူအထူးကကြဆုံးနေရတော့ကျွန်တော်တို့ဒီဥပမာပေါ့နော်6လကျော်ဆိုလား6လကျော်ပုံစံမျိုးနဲ့ကျွန်တော်တို့ထုတ်ပြန်သွားဖို့ရှိတယ်ဗျအပီသူတွေအနေနဲ့ကတော့ဆောင်ရံရှောင်ရံတော့ကျွန်တော်တို့ဒီစစ်ကြောင်းရဲ့ page နဲ့ဟိုတင်ပေးနေရရှိတယ်ဗျအဲ့ဒါတွေစောင့်ကြည့်ဖို့ပေါ့လက်ရှိမှာစစ်ကောင်စီတပ်ဖွဲ့ဝင်တွေအနေနဲ့ဒေါနာစစ်ကြောင်းလှုပ်ရှားတဲ့ဒေသတွေဘက်မှာစစ်ကြောင်းထိုးတာတွေပြုလုပ်တာမရှိဘဲခံစစ်ကိုယ်တိုင်အခိုင်အမာပြင်ဆင်လာတဲ့ပုံစံမျိုးရှိတယ်လို့သူကပြောပြပါတယ်ဒေါနာစစ်ကြောင်းဟာနိုင်ငံတောင်ပိုင်းတွေကမွန်ကရင်နဲ့တနင်္လာရီဒေသတို့မှာလှုပ်ရှားနေတဲ့မြို့သားညီညွတ်ရေးဆိုရ NUG ပြည်သူ့ကာကွယ်တပ်မတော်PDA ရဲ့စစ်ကြောင်းစိတ်ပိုင်းတစ်ခုဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ဒီဇင်ဘာမှာ NUG ကာကွယ်ရေးဒုဝန်ကြီးနိုင်ကောင်းရွတ်ကတောင်ပိုင်းဒေသစစ်တေသတာဝန်ရှိသူတွေ၊မူပြည်တော်လိုင်းတက် MSRS နဲ့ဒေါနာစစ်ကြောင်းစတဲ့တော်လိုင်းတပ်ဖွဲ့ဆယ်ဘွဲ့လောက်နဲ့လာရောက်တွေ့ဆုံခဲ့ပြီးစစ်စင်ရေးကိစ္စဆွေးနွေးထားကြပါတယ်။ရေးမြူနယ်ခြေဆက်ရေးဘလူးတပ်ဖွဲ့ကလည်းဘလူးနေမဲ့စစ်စင်ရေးကိုကောင်းထွေပေါ်မှာဖြစ်တဲ့အတွက်မူပြည်နယ်တွင်အချိန်နေရာမရွေးတိုက်ပွဲဖြစ်လာနိုင်တာကြောင့်ဤသူတွေအသွာလာသတိပြုကြဖို့မတ်ဆေရနီကအတိပေးထားပါတယ်။စစ်ကောင်စီကိုထောက်ခံတဲ့သူတွေကပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကအယက်သားရွာတွေကိုမိရှုဖျက်ဆီးနေတယ်လို့သတင်းမှားတွေဖြန့်ဝေနေပါတယ်ဘလို့ပုံစံမျိုးဖြန့်ဝေနေကြတာလဲဘာကြောင့်ဒီလိုဖြန့်ဝေရတာလဲဆိုတဲ့အသေးစိတ်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောဘူးရတင်ဆက်ထားပါတယ်ရှင်ရှမ်းပြည်နယ်တောင်ပိုင်းပို့အုပ်ကိုပိုင်းအုပ်ချုပ်ခွင့်ရဒေသဟိုပုံးမြို့နယ်မဲနယ်တောင်ဒေသမှာရှိတဲ့လူနေအိမ်တွေကိုပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNL ကမိရှုဖျက်ဆီးခဲ့တယ်လို့လူမှုကွန်ရက်စာမျက်နှာ Facebook နဲ့ Telegram Channel တွေမှာသတင်းမှာဖြန့်ဝေထားပါတယ် PNL ရဲ့တစိုက်တုံးဗိုလ်မှူးခွန်မင်းသိန်းတို့ရဲ့ဖုန်းနံပါတ်ပါရှိတဲ့ထုတ်ပြန်စာအတုထဲမှာမတ်လ23ရက်နေ့ရက်စွဲနဲ့စစ်ကောင်စီပို့ပြည်သူစစ် PNL ပူးပေါင်းတပ်တွေထိုးစစ်မဆင်နိုင်အောင်ရွာနှဲငယ်ကိုမီးရှို့ခဲ့တယ်ဆိုတဲ့ဝန်ခံချက်အတုကိုဖော်ပြထားပါတယ်ဒါဟာသူတို့ရဲ့ထုတ်ပြန်ချက်မဟုတ်ဘူးလို့PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူတယောက်ကပြောပါတယ်အဲ့ဒါကတော့ကျွန်တော်တို့ထုတ်ပြန်ထားတာမဟုတ်ပါဘူးအဲ့ဒီဟာကအမှန်တမှသူတွေကထုတ်ပြန်ချက်အတူတွေလုပ်ပြီးတော့မှဒီဒေါ်လာကြီးနဲ့ပြည်သူလူထုကြားကိုတွေးခွဲနေတဲ့လူရဲတွေဖြစ်ပါတယ်ပြည်သူတွေအနေနဲ့အဲ့ဒီလိုမျိုးအတူအယောင်တွေကိုတတိပြုချဖို့တိုက်တွန်းချင်ပါတယ်ကျွန်တော်တို့လည်းပတ်သက်တဲ့တဲ့နေကိုကျွန်တော်တို့ရဲ့ဟိုတရားဝင်ဆွမ်းနနာကနေပဲထုတ်ပြန်ပါတယ်ထုတ်ပြန်ချက်အတုထဲမှာ PNL ကမိလောက်မှုကြောင့်ပျက်စီးဆုံးရှုံးသွားတဲ့ဘုံကြီးကြောင်တဲ့လူနေအိမ်တွေကိုဒီမိုကရေစီရရှိတဲ့အချိန်မှာကာလပေါက်စီအတိုင်းရော်ပေးသွားမယ်ဆိုတာမျိုးရေးသားထားပါတယ်ဒီထုတ်ပြန်ချက်ဟာ PNL ကထုတ်ပြန်ထားတာမဟုတ်ကြောင်းအာဏာရှင်ကိုမချလို့တော်လှန်နေတဲ့တပ်ဖွဲ့အနေနဲ့ဒါမျိုးကိုမလုပ်ဘူးလို့PNL စစ်ဘက်ဆိုင်ရာပြောရေးဆိုခွင့်ရှိသူကဆက်ပြောပါတယ်။ဟိုအဲ့ဒီလိုမျိုး
ကိုမိချိုတာဘုန်းကြီးเจ้าကိုမိချိုတာဆိုတာကဟိုတော်လာရေးတက်ဖွဲတွေကမလုပ်ပါဘူးတော်လာရေးတက်ဖွဲတွေကမတရားမှုကိုမလုပ်ခြင်းလို့အာဏာရှင်စနစ်ကိုမတိုက်လို့တော်လာနေတဲ့တက်ဖွဲတွေဖြစ်ပါတယ်အဲ့ဒီလိုမျိုးရက်ဆက်ရုံးမှာအောက်တန်းကြတဲ့အလုပ်ကိုလုပ်တာကဒီအချမ်းဖက်စစ်ကောင်စီပဲရှိပါတယ်ဒါကြောင့်အခုစားကလည်းအဲ့ဒီစစ်အာဏာရှင်စနစ်ရဲ့လက်ပါစီတွေကလုတ်ကြံနေတဲ့သူ့အယောင်သားဖြစ်တယ်လို့ပြောရှင်းပါတယ်။ဒါအပြင်စီရင်တင်မနေတဲ့ကာလမှာပြည်သူတွေအနေနဲ့တည်မပေးတာအမိတ်ကိုမလိုက်နာတာအခုမပေးတာစစ်မှုထမ်းဖို့ညှင်းဆန်တာနဲ့အဖွဲ့အစည်းကိုဖီဆင်တာမျိုးလုပ်ရက်တွေကိုလုပ်ရင် PNL အနေနဲ့အသက်အာမခံချက်မပေးနိုင်ဘူးလို့လည်းချင်းချောက်ရေးသားထားပါတယ်။ PNL တည်င်းတွေကို PNL Info နဲ့ PNL News and Information Department စတဲ့ကျော်ဝင် page နှစ်ခုမှာပဲတင်ဆက်ပေးနေပြီးတခြား page တွေကိုမယုံကြည်ကြဖို့အဖွဲ့တာဝန်ရှိသူတွေကတိုက်တွန်းပြောဆိုပါတယ်။တနိုင်ငံလုံးရဲ့စီးရေးလှုပ်ရှားမှုအခြေအနေအပြင်ပြည်နယ်တွေကလက်ရှိစစ်ရေးအခြေအနေတွေကြောင့်စစ်ကောင်စီတပ်ကဂရီနီပြည်နယ်ထဲကိုစစ်ကြောင်းထိုးနိုင်တဲ့အနေအထားမျိုးမရှိတော့ဘူးလို့ဂရီနီအမျိုးသားတိုးတက်ရေးပါတီ KNPP ဂရီနီတပ်မတော် KA ရဲ့စီးရေးချုပ်ဘုံမူကြီးဖုံးနိုင်ကပြောပါတယ်ဒီကြောင့်ကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုပီတာကတင်ဆက်ပေးပါမယ်ရှင်။ပုံမျိုးသားဖက်ဒရယ်ကောင်စီဥက္ကဋ္ဌဖြစ်သူခွန်မြင့်ထွန်းရဲ့နာမည်နဲ့အကောက်တူတွင်ဖွင့်ပြီးလူမှုကွန်ရက်စာမျက်နှာ Facebook ပေါ်မှာအမုန်းစကားဖြန့်ဝေနေတယ်လို့ Facebook နေ့စဉ်တုံးဆွဲနေတဲ့ပို့လူငယ်တွေကပြောရတယ်။ပုံမျိုးသားဖက်ဒရယ်ကောင်စီ PNFC ဥက္ကဋ္ဌခွန်မြင့်ထွန်းကတော့ဒါဟာတော်လှန်ရေးကိုပုံပြအောင်လုပ်တာလို့အခုလိုပြောရတယ်။ဒီလိုမျိုးလုပ်တာတွေကတော့တော်လှန်ရေးကိုပုံပြဖို့အတွက်လူတော်လှန်ရေးမှာပိုးတွေပါဝင်ဆင်းနေနေတဲ့အပေါ်မှာမကျေနပ်တဲ့အင်အားစုတွေအဲ့ဒီမှာအထူးသဖြင့်ပေါ့လေကျွန်တော်တို့ဒီစစ်တပ်မှာကစစ်တပ်စစ်ကြီးဝါရပြန့်ချီထားရရှိတော့အဲ့ဌာနတွေရဲ့လက်အောက်ကဌာနကွယ်မြို့မြို့ကလည်းပဲဒီလိုမျိုးလုံရက်တွေကိုကျွန်တော်တို့တွေမဟုတ်ပါဘူးအခြားသောနေရာတွေမှာလည်းစနစ်တကျလုံနေမှာဖြစ်ပါတယ်ဒါကတော့ဒေါ်လာကြီးပုံပြအောင်လုံနေတာပါဗျာဆရာဖေဖော်ဝါရီလ19ရက်နေ့ကပေါ်ပေါက်လာတဲ့ခွန်မြင့်ထွန်းအကောင့်သူကနေမဟုတ်မမှန်နိုင်ငံရေးတည်င်းတွေနေ့စဉ်တင်ဆက်လေရှိပြီးမတ်ချက်ကွန်မက်ပေးသူတွေကိုလည်းအပြန်လန်ဆဲဆိုကမုန်းစကားဖြန့်ဝေနေတာဖြစ်ပါတယ်။ခွန်မြင့်ထွန်းရဲ့ကိုပိုင်ကောက်မှာအင်္ဂလိပ်စာလုံးပေါင်းခွန်မြင့်ထွန်းဆိုပြီးဖွင့်လှစ်ထားပေမဲ့လည်းအကောက်တုမှာတော့ခွန်မြင့်ထွန်းဆိုပြီးစာလုံးပေါင်းပြောင်းထားတာကိုတွေ့ရပါတယ်။ဒါအပြင် PNFC ဥက္ကဋ္ဌရဲ့အကောက်စစ်မှာမတ်ချက်ကောင်းပေးသူတွေကိုပဲဖြစ်ဖြစ်မတ်ချက်ဆိုးပေးတဲ့အကောက်တွေကိုပဲဖြစ်ဖြစ်ဒါအပြင် PNFC ဥက္ကဋ္ဌရဲ့အကောက်စစ်မှာမတ်ချက်အကောင်းပေးတဲ့အကောက်တွေကိုပဲဖြစ်ဖြစ်မတ်ချက်ဆိုးပေးတဲ့အကောက်တွေကိုပဲဖြစ်ဖြစ်မတ်ချက်ပြန်ပေးလို့မရှိတော့လဲအကောင့်တူမှာတော့အပြန်လာမတ်ချက်တွေပေးပြီးဆဲဆိုထားတယ်လို့ PNFC ဥက္ကဋ္ဌကပြောပါတယ်ပြည်သူလူထုနဲ့ကျွန်တော်တို့ရဲ့အကြားမှာလည်းပဲဒီလိုတတ်ရှုတဲ့ဖြူခွဲတာတွေဒါပုံမှားရိုက်ပြီးတော့မှလုပ်နေတာတွေဒါတွေဒါတွေအပေါ်မှာတော့ရန်သူဘက်ကတော့ကျွန်တော်တို့ရန်သူအနေနဲ့တတ်မှတ်ထားတဲ့လူဟို sorry ပါကျွန်တော်ဒါကတော့ကျွန်တော်တို့ဒီဆရာနာရှင်စနစ်ကိုဆရာနာရှင်နဲ့အပေါင်းပါတွေပေါ့လေအပေါင်းပါကြတော့ဒီလိုရက်ဒီကိုသူတို့ကလည်းဒါနေ့မှညမှဆက်နေကြအောင်ဒါတော့လုံးနေလုံးနေမှာပါပဲကျွန်တော်တို့ကတော့ဒီလိုလုံးနေပုံမှာလိုက်ပြီးတော့ပေါ့လေဖြည့်ရှင်းနေဖို့လုံးနေဖို့လည်းကျွန်တော်တို့ဟိုအချိန်မရှိပါဘူးဒါပို့ပြည်သူတွေကလည်းကျွန်တော်တို့ကဒီလိုလူမျိုးမဟုတ်ဘူးဆိုတာကိုလည်းသူတို့သိပြီးသားဖြစ်ပါဒါအပြင်ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL ကပြည်သူတွေရဲ့ယာရီကိုမိရှုဖြက်စီးခဲ့ရဆိုတဲ့ထုတ်ပြန်စာအတူကိုလည်းမတ်လ23ရက်နေ့မှာစစ်ကောင်စီကိုထောက်ခံတဲ့စစ်လော်ဘီတွေက Telegram Channel တွေကနေသတင်းဖြန့်ဝေခဲ့ကြပါတယ်။ဩဒေတာတွေဖြစ်တဲ့ရှမ်းပြည်နယ်တောင်ပိုင်းကမြို့နယ်တွေဖြစ်တဲ့စီဆိုင်ဟိုပုံးပင်လောင်းဒေတာဖက်တွေမှာစစ်ကောင်စီတပ်ပို့ပြည်သူစစ်ဖွဲ့ PNA ပူးပေါင်းတပ်တွေနဲ့ပို့မျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့အကြားခုနှစ်ဇန်နဝါရီလကစပြီးတိုက်ပွဲတွေဖြစ်ပွားလာနေတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။